အခန်းလေးစကားပြောကောင်းဖြစ်ရန်နေတို့ညမစာမီကဘရစ်ဖဲဝိုင်းတို့လာရောက်ကစားရန်ကျွန်ုပ်ကိုဖိတ်ကြားလေတဲ့ကျွန်ုပ်သည်ဘရစ်မကစားတတ်ပါကျွန်ုပ်ကဲ့သို့ပဲဘရစ်မကစားတတ်သောမိမချော့တို့လည်းကစားဝိုင်းတို့ရောက်ရှိနေလေတဲ့လိုဝဲတော်မတ်တဲ့အတန်လွှတ်သမားဘဝတို့မကူးပြောင်းမီဥရောပတိုက်တိုက်လုံးတို့အနှံ့အပြားလှဲ့လဲပြီးလည်းငယ်ခရီးသွားလာရ၌စိတ်ဝင်စားဖွယ်ရာအကြောင်းများကိုဟောပြောလျက်ရှိစဉ်ကသူ၏မန်နေဂျာအဖြစ်ဖြင့်သူနှင့်အတူကျွန်ုပ်လိုက်၍သူ၏ဟောပြောချက်များကိုကူညီစီစဉ်ပေးရကြောင်းကိုထိုမိမချောသိ၍သွားလျာ။အိုမစ္စတာကနေဂျီရှင်ရောက်လာခဲ့ပိုတဲ့ဒူးဆန်းတဲ့နေရာတွေရဲ့အကြောင်းကိုနည်းနည်းတော့ပြောပြစမ်းပါဟုကျွန်ုပ်အားတောင်းပန်ရှာ၏။ဖုန်ကလထိုင်ပေါ်သို့ထိုင်မိကြသောအခါသူ့ယောက်ျားနှင့်သူသည်မကြသေးမီကပင်အာဖရိကတိုက်မှပြန်လာခဲ့သည့်အကြောင်းကိုသူစကားစားလိုက်၏အာဖရိကကိုရောက်ခဲ့တယ်ဟုကျွန်ုပ်သည်စိတ်ထက်သန်စွာနှင့်သူ့ကိုပြန်၍မေးပြီးရနောက်သိဟုတ်တာပဲဗျာအာဖရိကကိုကျွန်တော်သွားချင်နေရကြားလာပြီသို့ပေမဲ့အလဲကြီးရမှာတရထဲနေပြီးပြန်လာခဲ့ရတယ်အာဖရိကဟာအမဲဖြစ်ဖို့တိတ်ကောင်းတဲ့နေရာပဲခမားတိတ်ကံကောင်းနေဗျာအာဖရိကအကြောင်းကိုနည်းနည်းပြောစမ်းပါဟုတောင်းပန်လိုက်၏ထိုစကားကိုကြားရသည်မှဆ၍ကျွန်ုပ်ဘယ်နေရာတွေကိုရောက်ခဲ့သည်ဘာတွေကိုမြင်ခဲ့ရသည်တို့ကိုကျွန်ုပ်အားထပ်၍မမေးတော့ဘဲသူရောက်ခဲ့ပိုသည့်နေရာများနှင့်မြင်ခဲ့ရသောအထူးအဆန်းများ၏အကြောင်းကို45မိနစ်တိုင်တိုင်ရှောက်၍ပြော၏စင်စစ်မှမူထိုမိမချော့သည်ကျွန်ုပ်ပြောသည့်စကားကိုနားထောင်ခြင်းဝင်မဟုတ်သူကိုယ်တိုင်ရောက်ခဲ့ပိုသည့်နေရာများကိုဂုံယူကာပြောဆိုနေစဉ်ဂယုတဆိုင်နားထောင်ပေးမိလူတဦးကိုအလိုရှိခြင်းသာဖြစ်လေသည်ဤကဲ့သို့ထိုမိမချောအလိုရှိခြင်းသည်အထူးအဆန်းမဟုတ်ပါများစွာသောလူတို့သည်လည်းထိုကဲ့သို့ပဲအလိုရှိကြပေသည်တသက်ထုံ၍ပြပါအပ်နယူးယောက်မြို့ရှိစာအုပ်ပုံနှင့်ရောင်းချသူတဦးဖြစ်သောJW Greenbus 88 night တီခင်းကျွေးမွေးသောညစာစားပွဲတွင်နာမည်ကျော်ရုခပေဒပါရဂူကြီးတူနှင့်ကျွန်ုပ်သည်တွေ့ရ၏ရှေးအခါကရုခပေဒပါရဂူများနှင့်စကားမပြောဘူးကြေထိုညကတွေ့ရသောပါရဂူကြီးသည်အလွန်စိတ်ဝင်စားပွဲအားကောင်းလေသည်တပင်အကြောင်းဆိုင်ရာဘဝသူရတို့ကိုတစ်ခုပြီးတစ်ခုရှောက်၍ပြောပြသည်မှာအလွန်အံ့ဩပွဲအားကောင်းသောကြောင့်ကျွန်ုပ်သည်ကလထိုင်အစုံကလေး၌သာထိုင်ပြီးလျင်သူပြောသည်များစကားများကိုအာယုံပြုလျက်ရှိလေသည်ကျွန်ုပ်တွင်ပန်းစံကလေးတစ်ခုပြိုးထားရာထိုပန်းစံနှင့်ဆက်လျ၍ကျွန်ုပ်အလိုရှိသောအချက်များကိုပဲပြောကြားသွားသည်၏ထိုညစာစားပွဲသို့တခြားဧည့်သည်14-15ယောက်ခန့်ကြွားရောက်ကြတော်လဲသူတို့ကိုဂယုမဆိုင်နိုင်ပဲထိုပါရဂူကြီးနှင့်သာအချိန်အတော်ကြာအောင်စကားပြောလျက်ရှိလေသည်တကောင်ရန်အချိန်တို့ရောက်လာသောအခါဧည့်သည်များကိုနှုတ်ဆက်၍အိမ်သို့ပြန်ရန်ပြင်၏ထိုအခါပါရဂူကြီးသည်အိမ်ရှင်ဘက်သို့လှည့်၍တိတ်စကားပြောကောင်းတဲ့သူတိတ်တော်ရာပဲဘာပဲညာပဲစသဖြင့်ကျွန်ုပ်အားချီးကျူးလျက်ရှိလေသည်စကားပြောအလွန်ကောင်းသောသူဟု၍ချီးမွမ်းခြင်းကိုသာခံရသည်စေစစ်မှထိုညကကျွန်ုပ်သည်ပါရဂူကြီးနှင့်စကားပြောသည့်ဆိုရုံလောက်သာပြောခဲ့ရသည်ကျွန်ုပ်သည်ရုခပေဒအကြောင်းကိုနားမလည်သောကြောင့်စကားများများပြောချင်တော်လဲပြောနိုင်မည်မဟုတ်ချေ။တို့ရာတွင်အရာတစ်ခုကိုတော့ကျွန်ုပ်လုပ်ခဲ့၏။ထိုအရာတည်းကအချားမဟုတ်။ထိုပါရဂူကြီးပြောသည့်မြတ်စကားကိုစိတ်ပါလက်ပါနားထောင်ခြင်းပဲဖြစ်လေသည်။သူပြောသောစကားများသည်စိတ်ဝင်စားဖွယ်ရာကောင်းသောကြောင့်ကျွန်ုပ်သည်စိတ်ပါလက်ပါနားထောင်နေသည်ကိုသူအလွန်ပင်နှစ်သက်၏။လူတဦးပြောသောစကားများကိုစိတ်ပါလက်ပါနားထောင်ခြင်းသည်ထိုသူအားအကောင်းဆုံးချီးကျူးခြင်းတရက်ပင်ဖြစ်လေသည်လူတယောက်ပြောနေသောစကားများကိုစိုက်၍နားထောင်ခြင်းဖြင့်သူ့ကိုမြှောက်ပေးလျင်ထိုအမြောက်ကိုခံနိုင်သူအလွန်ရှားလေသည်လူတယောက်ပြောနေသောစကားများကိုစိုက်၍နားထောင်ခြင်းဖြင့်သူ့ကိုမြှောက်ပေးလျင်ထိုအမြောက်ကိုခံနိုင်သူအလွန်ရှားလေသည်ဟု Jasper Force ကဧည့်သည်အချက်စာအုပ်တွေရေးသားထားသည်ကျွန်ုပ်မှမူကားစိုက်၍နားထယုံမကထိုပါရဂူကြီးပြောနေသောမှက်ရမှတ်စုများကိုနှစ်နှစ်ကာကာနှစ်သက်စွာဖြင့်စိုက်ပါလက်ပါချီးကျူးလိုက်သည်ဤကျွန်ုပ်သည်သူနှစ်တွေ့ရသည့်အတွက်
alon daya bahu tuda doba dehu. To paragujigo, jolai ti ata, ahobe. Bahu tuda doba de. To ipinayamago, alon sipu loba dehu. To go jolai ti ata, ahobe sipu loba de. To ne adodo, the penne signed up in yayamago sipu ya. Down sen tata, nya yayago job here ye, lai loba dehu jodi ata, ahobe toaloba de. To go the pen tay ye. Dreaten by the dee hoop, jolly the a die, a hope been tied with, dreaten any by the dee. Apie, the no goes a gap your along gound to the old pity hoop, as you she out low tadole, since the mamuga. The note dee, do pure the miagoda, now tongue needle do pity with, the gas a rip your out, do go da a billy as she lady. A locus and a salary, the zondi out of the net, do I out do some yard or a car? Mimi a jancy omnina a drap. Gong doni lande, pe yabani. Tas jablu el yosodo, dinya sheep bogo de umuga, ini di. Kaka kake shado ni mahoba. Din doya drizzle nodu e, sagam yago, na sai grit town jende. Along a ye di di. Tota tikai dom yalong de, machiro te who so e. Tosagati lump malabe de. Tosagam my jango de a dra, haba dagado de, lin nit dine die. ตัวยาวเรอพอเรตได้ขัดที่มีกงหาช่างยังกงมีกูก็ยุติสายวิเชยุเวอถ้าอตุกูจิกาอังเปียนเซจอนยาเทติเนียเรเลงวยอันยาอันยาอกงแคมปีดีนาเวดูพยอนมีสกากูเซชิเลชินาทางไหนล่ะอ๋อเนี่ยไม่ใช่ตัวเสียงดมากูงาท่าติกงเดมีกูเต้นเนจโนโตอติอันยิ่งพิเศษอารมณ์ กองนี้อาจจะสีมันไอบีมาสีเวดูมีเปลี่ยนดีสกากูอาจจะเหมือนเปลี่ยนอันยิ่งของเราตัวท่าพี่เอาใส่สวัสดีไปเลยเว่ยดูกูสั่งใจมาทัดตัวเอาลูกจัดติสียังต้องมามีกงหาท่าเจ้าพี่อามีจามาเจนิดอสิมยังจีเน่ตัวเราลบปงดีจูเลยรอดีตัดติดปลายปลายจีซีวูดันดีตัวอีพี่เปลี่ยนเลยกูจะน้องอีอาจารย์เดรย์เอาไปอาจารย์เปลี่ยนปลายไปเลยดี เป็นเลขาธิการนิชิ New Jersey ปีนี้New West Corps อลองสิการ์ดมิวอีกองทัพได้สั่งจิตใจมาMr. Woodenดีอวสานจะส่งกู้เวลีดีอพอเวอเอ็นจีดีเซมขันโดจ้าอดรินแคนเชอเอ็นจีกอลเลมยาโกเซซงคงเดพีMr. Woodenดีอลองเซฟเจเลียชิดีทูจ้าทูเวมยาโกสั่งตัวเปลี่ยนตัวไปเลยยังไงตัวตัวอาจูจังเปลี่ยนใจอีตัวยารินเสียงตัวดี Mr. วูดันเปลี่ยนยศสองที่ได้เอาที่แข่งยุ่งน้ำเท่าไหนไหมมาจากคณะจับเชยยุ่งเปลี่ยนเลยดีจริงๆว่าสมโยกจะนอนอยู่ยาวนี่ละเลี้ยงอาทางจอนี่บีมาใจลบยาลาลาติดคาเป็นจุ่ยบุเรหูเสียงตัวก้ามิสเตอร์วูดันก็เปลี่ยนเลยดีทศกัณฐ์ยาตีเสียงตัวอีสกลมยาพิยุ่ยทศกัณฐ์ยาก็เปลี่ยนตัวลีดันดีทศทับเป้ปอยยุ่ยมาได้อีคำยาพาพิลูลาบีเปลี่ยนเลยนี่เดเลยคำยาหาคำยา อาทามจะลุ้นเนี่ยฮะกูจนเราเอาปอมาเจลาทามลุกคำยากาดีลุลงมาเพื่อเจ้าตัวกาเลยอาจารย์จะไล่ออกมาบอกหูยเสียงตัวกาMr. Woodenก็มาเจอตัวเลยตัวใหญ่ดังกาอาทับปากสกากูเจอตัวลุที่อยู่ในเลดีMr. Woodenเนี่ยเสียงธรรมารุดีจะอุ้งเนี่ยจะอุ้งใส่ไล่มาบ้าเจ้าสุนิเซจุดีอาเสียงธรรมารุดีที่อยู่ยาวชีลาบีเลยเอ็งอันยูยังเอาไว้ด้วยฮะแล้วอุ้งรอดีลุเป็นเนี่ยสุนับเอ ตาเราไม่จะไหนบุบบ่ดีโลเซบอร์เรอสามยูเวย์ดีโลเบพี่มาเบ้ซีรอเต้ไม่เคยไปบุหุวันเย็บย่อยทัวเชนเว้จะนอนเลยอลอนตัวตาทัวร์เลียชีเลยบีแต่ทำไมจะยังจะมาเดจะนอนยังจะมาดีกูสกายเว้จุดยังจะยังจะมามาหมูกาจะนอนเดอบอสากูตาวันนั้นนอนลุดยาวพี่ติหุบย่อยเจ้าพี่จะนอนอีกคงกูสกายเพียงเดตัวข้าจะนอนยังตามยาจะเสสต้องเลียชีอีเก ไม่รู้ว่ากูไม่รู้เปลี่ยนอยู่บีลูกชายเราดอกงานไม่อยู่บุหุบย้อนมีเราด้วยทุกสายอีกแมนจ่าดีตัวเราโก้หน้าเลยตัวพี่ตัวจ้าจะน้อยใส่กูจะขาดเลยจังเปลี่ยนเลยดีตัวตาชวนเลยตัวเราโก้จีนน่ะตัวเวตัวเราอพยพตัวยาอ๋อพังพะเจ้าสุเยตัวที่ส่วนเลยดีนี่ต้องนิ่งเนี่ยตัวที่จะน้องอาพังพะบ้าดีเชื่อว่าตัวที่จะน้องพี่ตัวนี้จะการเรื่อยตัวลงจะพาร์มยา
จ้าพี่ยังไม่เปลี่ยนไปอาศัยสองนาทามาเดจนเอาเปลี่ยนไปดูอาคาเสียงธรรมะมีอากาศเวียนยาวเปลี่ยนสุยาเร่แม่นิจาเดจนเอาอีปัมมาเนื้อเสียงธรรมะรู้กูคู่แข่งเปลี่ยนสุบาเดอีนี้เดจนเอาอาเปลี่ยนไปยังแม่นิจาตรงตัวดูดีอันนี้เป็นเชื่อบาเดจนเอาอีเช่าก็เลยมีอากาศส่วนที่เนื้อเดมาแมงกันจังตัวทักแข่งเดียเปลี่ยนเวทุมยาเจเนอเอาลงมาเป็นนายตัว จะสิมีอะไรทุกสายด้วยไม่ยอมติดจังกูเลยเปลี่ยนไปได้แต่ที่อันนี้มาค่ะเป็นจังที่ลูกพี่อาทิตย์ก็ไม่ได้ยาบ้าหูดูดีจะน้องเอาไว้แข่งไปเลยเจ้าวิญญาณก็เป็นลูกยามเมสุรากูเอเมชิบะจะน้องรู้น่าแข่งอันที่มาเป็นหูยุ่ยเขยอยู่เป็นจะน้องก็เปลี่ยนไปได้มาจากมีกลิ่นกับเป็นตัวยี่เอาไว้สกปรกยังอยู่รอมีหูยุ่ยเปลี่ยนรอมีแจ้งแค่ตัวเลยเป็นลูกยามเมสุรากูตาแม่นี่จะก็จะเป็นบาร์ร์ ดีลูเซซอนฮ่าฮ่าแค่จับพี่ด่าละเอเซนแม่ดีลูพี่มาละดีลูเรียมาพี่อ่ะปลูเรียลูยามเลสุรากูตาที่พี่อาเจ้าจะนอนเปลี่ยนยุ่ยพี่บาดีทว่าค่ะเอาเว็บมีอากูจะนิ่งเลยจะไปเล่าทายยุ่ยเอเซนวิจิเย่แม่นิจาร์ที่จะเป็นเลยดีดีลูเซนที่ลูมาไม่เจอหน้าเดินเลยเปลี่ยนยุ่ยแกบ้าไม่สวยเจอหน้าเด็กเว็บมีอันเลยเลบิบ้าไหมไม่สวยกูอะคู่ลูจะขับไปเลยยาเลยจ้ะวันนี้ไปเลยหูทายยุ่ยเป็นเจ้าเมลัยบาดี จะนอนเลยจีนัสวันเนี่ยใส่เนื้อมาทอลาเกบาดีจะนิ่งเลยจะเป็นเนี่ยจะต้องอาคาทอเอาไว้มีอะไรเสียมส่วนอะไรทอขามาใส่เวทอได้ใส่ปอดเวยงจีเสียใจอะไรตัวเสียดมีอะไรเปล่าลาบาดีมันจะรู้ตัวดีทอได้ใส่ด้วยอาจจะแค่พี่ดีมาอ่างอ้อเสียไม่ใช่ปะเสียงธรรมะหูมาบูกาทอชูได้หน้าตัวจะไปเลยแต่ตลอดเสียงธรรมะบอกว่ามาจะไหนดอมีมาเข้าไป ชาวบ้านเนี่ยเป็นไม่ยัดเดียเป็นเสวยตัวมีเนี่ยเป็นอาคามะมาด้วยนายตัวกองทุกที่ฐานะตัวอพยพแข่งยาของแข่งยาไปเลยมีต่อตาจีเวอลองสูบุตรติอพยพชาติมาเนี่ยเป็นอะไรเงี้ยตีแข่งเวเท่าจานยาดาสวานาทางตัวอิเชด้วยใส่เปลี่ยนตัวเดซาลิตีอพยพชาติมาเดเป็นยินท่านในตอนมวยเฮาเกตุต่อตาจีจวัดสูบุเนเซ โทรดูกูป้ามาเปลี่ยนมาเปลี่ยนไปใส่สิหน้าทางนี้ไปเลยมีตาเราก็เปลี่ยนไปเอ๊ะเนี่ยป้าเนี่ยไงแข่งกันนิวยอร์กทรีฟงกอมนี่ดีอาโซซองดอพักเตะตัวอุ่นเน็ตด้วยกันยาบุยทอดูดีอารมณ์ต่อตาจีเวทรีฟงพี่เนี่ยเซมเบทรีฟงก็ย้ายเข้าไปเลยมีหูเจ็งมังปุ่นดีทรีฟงก็มีมาเต็มยาต่อเซงดีมาที่หูสูบินเลยทรีฟงก็มีอะไรมาเปลี่ยนให้เลยดี แต่ในสามยาเรื่อยสังบาอันมีอยู่ยี่ตาเรื่อยแต่ในฟงกงนี่ก็ทุกอย่างเนี่ยมันจะน่าเตะไปยี่ตัวจู่ก็สาวๆตัวก็ไม่เช่นทันตัวแต่ในสามยาก็ยี่ตาไปเลยยังแต่ในฟงกงนี่ก็จะย้ายยังไงเลยจริงๆจะย้ายสวยได้อีกน้องสาวเรื่อยกงนี่มาอัดทุบปานนั่นตัวก็จะเล่าตัวก็ทอลุสูเนี่ยตัวยาวด้วยสองยาเซลูไลด์ทอลุสูอีตัวตาเนี่ยฉันด้วยตั้งยาสกากูกงนี่ก็จะเล่าได้ เขาไปเรื่อยๆตาเปลี่ยนไปเลยยังสวยกังกังเนี่ยตีแข่งยืดหน้าทางนี้อีตัวก็ตอนนี้มองเนี่ยต้องให้เราสูนิดีก็จะนอนเลยยังแต่สว่างหน้าทางนี้บ้างดิจุดเดียวที่จะทำมันด้วยสองปีเชื่อข้ากับเกตัวเป็นหน้าทางยืดในเบียมาดิจะนอนดิทุ่ดูแทนตัวหรือจริงใจในตัวยาวเขียสำหรับถ้าจริงด้วยตัวที่ทางท่าตัวจะรีฟงอัดต้องพิวตมามยากากวยยืดเต็มด้วย จะน้องกูเลยอาจารย์ตาจะอุ้ยพี่เนี่ยเสียงตัวท้าปีพี่ตีกูจะน้องตีบาดีจะคู่ท่าได้ทุกอาจารย์ตีจะน้องตีอาจารย์ตาจะอุ้ยพี่เลี้ยชีตีอยู่สาเหตุที่ทางตัวทุกตัวมาได้บ้ากับบาบอเร่อีอาจารย์อีจะอุ้ยให้ตัวอาจารย์ตามมาจะน้องเป็นพี่ตีหูตีชีอาบาดีทุกตัวในตัวชีอาตัวอาคารันตัวพี่ตัวมีสกามยาโก้กางส่วนหน้าทางไปเลยยังตัวพี่ตัวมีอาชีพยาโก้เท่าแค่เลี้ยชีตัวจ้า ตัวนี้จะนอนรู้มาอาจารย์ต้องเป็นพี่ลาจ้าบ้าดิตัวแทนตัวตัวที่ฟังกลุ่มนี้มาเสียรู้เลยตัวตุ้มยาดิจะนอนเกตุจะยังมาไม่รู้จ้าบ้าปัจฉามาดูเรียนเนี่ยจะที่อาเข้ามาเรื่อยจะนอนอะไรที่อาจารย์ก็อันนี้เห็นมีอาพยายามไม่เปล่าบ้าสุดท้ายจะไหนตาอาเจ็บยาลองส่งกูเชื่อใจยาทอดูเลยกลุ่มนี้ต้องเปลี่ยนชีตัวมวยมีอาก็เปลี่ยนตามมาก้าปีตัวจู่ก็สาวชาวตัวก็ไม่เชื่อก็ แต่ในฟังกลุ่มนี้เนี่ยเสรีเวทแต่งแทนท่าจะมีอากูเปลี่ยนเลยอยู่ตั้งหลายปีเด็ดๆกลุ่มนี้อีไม่ได้ยับยั้งจนตัวเป็นมา
telefon atom pyu daw tu mya ko ka kwe pe tu hu ywe tho tu de tu ko ko athin ji ni di ma yom ma pwe ya ma shi be company ko su pu jai ma ni chin a phye athin ji lo daw tu yi san na ko pye se le de to ya rin company ko sa le ta hu ka tu than to kha ya wit daw le ye tu yi a lo to lai lyo pyo so daw a kha mya swa chin na pe le ye shi kha ka company bor rin ma chin na hu သူကိုယ်တိုင်ယူဆချက်တို့သည်လေပြေလေညင်းတွင်လွင့်စင်ကွယ်ပြောက်သွားလေသည်သုံးမွေးတဲ့ကုမ္ပဏီကြီးကိုစတင်တည်ထောင်ခဲ့သူဂျူလီယန်အက်ဖ်ဒတ်မာဆိုသူ၏အလုတ်ခန်းထဲသို့တမနတ်တွင်အလွန်သောတာထွက်လျက်ရှိသောဖောက်တဲ့တို့သည်စူပူလျက်ဝင်လာလေသည်ထို့သူသည်ကျွန်တော်တို့ကုမ္ပဏီသို့ဒေါ်လာငွေ15ပြားပေးရန်ရှိသေးတော်လဲမရှိဟု၍ညင်းလျက်ရှိပါသည်တို့ရရင်ထိုသူမားနေကြောင်းကိုမူကားကျွန်တော်တို့ကောင်းစွာကြည်ကြသောကြောင့်ကျွေးတောင်းတိဌာနမှထိုငွေများကိုကြေလည်အောင်ပေးရန်စာများကိုပို့ကြပါသည်ကျွေးတောင်းစာများတစ်စောင်ပြီးတစ်စောင်ထည့်၍ရလာသောအခါထိုသူသည်ရှီကာဂိုမြို့သို့ရောက်လာပြီလျင်ကျွန်တော်တို့တောင်းနေသောကျွေးကိုမပေးနိုင်တော့ဘူးဟုပြောယုံသာမဟုတ်ပဲကျွန်တော်တို့ကုမ္ပဏီမှနောက်ထပ်၍ပတ်စံတပြားပုံမှမဝယ်တော့ဘူးဟု၍လည်းပြောရန်ကျွန်တော်၏အလုပ်ခန်းတွင်သို့ဝင်ရောက်လာခြင်းဖြစ်ပါသည်သူပြောနေစဉ်ကြားဖြတ်၍ပြောခြင်းအားကြီးတော်လဲမကောင်းမှန်းသည့်သောကြောင့်စိတ်စိတ်နားထောင်နေပြီလျင်သူပြောသမျှပြော၍ပြီးအောင်ဆောင်ဆိုင်လျက်ရှိပါသည်သူပြော၍ဝါသောအခါရှီကာဂိုမြို့ကိုလာပြီးယခုလိုဂရုစိုက်ပြောပြသည့်အတွက်အထူးကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ကျွေးတောင်းဌာနကခမည်းကိုယ်တော်စိတ်ဆိုးအောင်လုပ်တဲ့ဆိုရင်တခြားဖောက်တယ်တွေကိုလည်းဒီလိုပဲစိတ်ဆိုးအောင်လုပ်မှာပဲဒီတော့ခမည်းကလာမပြောရင်ဒီအကြောင်းတွေကိုဒီလိုဆုံဆုံလင်းလင်းသိရမှာမဟုတ်ဘူးခမည်းပြောချင်တာထက်ကျွန်တော်ကပို့ပြီးနားထောင်ချင်တယ်ဆိုတာကိုတော့ယုံမာတော့ဟုကျွန်တော်ကထိုသူအားပြောပြပါသည်ကျွန်တော်သည်ထိုကဲ့သို့ပြောလိမ့်မည်ဟုထိုသူသည်မမျှော်လင့်ထားခဲ့စေရှီကာဂိုမြို့သို့ကျွန်တော်နှင့်ရန်ဖြစ်ရအောင်လာခဲ့ရာကျွန်တော်နှင့်တွေ့သောအခါသူနှင့်ဖက်၍ရန်မဖြစ်ပဲဂျေဇုတင်စကားကိုသာပြောလျက်ရှိသောကြောင့်ထိုသူသည်အနှင်းငယ်စိတ်ပြတ်သွားလေသည်ကျွန်တော်တို့မှစိတ်ရင်းအများကြီးကြည်ရ၍ထိုလူမှာကစည်ရင်တစ်ခုတည်းကိုသာကြည့်ရသည်ဖြစ်သောကြောင့်စည်ရင်မှားခြင်းမှားလည်းရင်ကျွန်တော်တို့သာမှားရမည်ဖြစ်သည့်ဖြစ်သူထံမှရရန်ရှိသောဒေါ်လာ15ပြားကိုအကျွေးစင်းမှပယ်ထုတ်ပြပါမည်ဟု၍လဲထိုသူကိုကျွန်တော်ကဝန်ခံပါသည်သူရဲ့စိတ်ထဲတွင်ဘလို့ဖြစ်နေသည်ကိုကျွန်တော်ကောင်းစွာသိရသောကြောင့်ကျွန်တော်သာအကယ်၍သူ့နေရာတွင်နေရလည်းရင်ဒီလိုပဲဆုမှာပဲဟု၍လဲကျွန်တော်ပြောလိုက်ပါသေးသည်ထို့နောက်ကျွန်တော်တို့ထံမှနောက်နောက်ကုံများဝယ်ယူရမည်မဟုတ်ရကျွန်တော်ကဲ့သို့ကုံကောင်းများရောင်းသောဆိုင်များဤအမည်များကိုပဲပြောလိုက်ပါသေးသည်ရှေးအခါကရှီကာဂိုမြို့သို့လာတိုင်းသူနှင့်ကျွန်တော်သည်နေလယ်စာအတူတူစားကြသည်ဖြစ်ရာထိုနေ့တွင်နေလယ်စာကျွန်တော်နှင့်အတူတူစားရန်သူ့ကိုဖိတ်လိုက်ပါသည်ကျွန်တော်၏ဖိတ်ကြားခြင်းကိုသူသည်စိတ်မပတစ်ပါးနှင့်လက်ခံလိုက်ပါသည်နေလယ်စာစားပြီးကျွန်တော်၏အလုပ်ခန်းသို့ပြန်ရောက်သောအခါရှိကမှာဘူးသည့်ထက်ပို၍များပြသောကုန်ပစ္စည်းများကိုပို့လိုက်ရန်မှာကြပါသည်အတော်စိတ်တင်နေ၍အိမ်သို့ရောက်သောအခါကျွန်တော်တို့ကသူနှင့်တရားသဖြင့်ဆက်ဆံလိုက်တဲ့ကဲ့သို့သူကလည်းကျွန်တော်တို့နှင့်တရားသဖြင့်ဆက်ဆံလိုသောသဘောဖြင့်စည်ရင်းများကိုပြန်လည်ဆစ်ဆဲကြည့်ရှုရာသူ၏အမားကိုတွေ့ရသောကြောင့်ဒေါ်လာပြား15ပြားတန်ချက်လက်မှတ်တစ်ခုနှင့်တောင်းပန်စာတစ်စောင်ကိုသူသည်ကျွန်တော်ထံသို့ပို့လိုက်ပါသည်နောက်များမကြာမီသူ၏မိမသည်တားယောက်ျားကလေးတဦးကိုမျက်နှာမြင်သောအခါကလေး၏အလင်နာမဲအတွက်အဒမာကိုယူ၍မှဲ့ပါသည်ထို့သူသည်နောက်နှစ်ပေါင်း22နှစ်ကြာ၍အနေဆာရောက်သည့်တိုင်အောင်ကျွန်တော်တို့တိုက်ဆိုင်၏ဖောက်တဲ့ကြီးတဦးအဖြစ်ဖြင့်စွဲမျက်ဆက်ဆံလျက်ရှိပါသည်နှစ်ပေါင်းအတော်ကြာလောက်အမေရိကန်တွင်လာရောက်နေထိုင်ခဲ့သောဒက်ရှ်လူမျိုးလူငယ်ကလေးတဦးသည်ကျောင်းမှစာအံဖြုတ်လိုက်သည်နှင့်ပေါင်မော့ဆိုင်ဒီဇိုင်းဤပြတင်းပေါက်များမှဖုံများကိုအငှားတုပ်လျက်ရှိလေသည်သူ၏မိဘများသည်အလွန်အမင်းစင်ရကြသောကြောင့်တောင်မီးသွေးလှဲများမှကြာကြံရစ်သောတောင်မီးသွေးကဲများကိုလမ်းချိုလမ်းကြားတွင်ထိုလူငယ်ကလေးသည်တောင်းတလုံးနှင့်နေစဉ်လာ၍ကောက်ရ၏ထိုသူငယ်၏နာမည်မှာအရစ်ဘော့ဖြစ်လေသည်သူသည်တောင်းတွင်၆နှစ်မြောက်သာစတင်ပို့တော်လဲအမေရိကန်ပြည်ဤသတင်းစာမဂ္ဂဇင်းသမိုင်းတွင်အလွန်ထင်ရှားကြော်ကြသောမဂ္ဂဇင်းအက်ဒီတာကြီးဘွားတို့ပဲရောက်ခဲ့ပူလေသည်ထိုဘွားတို့ရောက်အောင်ဘလို့လောက်ခဲ့ရသည်ကိုပြန်ပြောရလျင်ရှည်၍နေတော်မည်
Doyarin, Toboa doya, Bello sayadiguga, Cato do nepjona mi pie e. Doini miade, e canre pobalia shido. Nimia bin pilidi. A desatong nidwe, Dama trabiena, Western Union, Dina gom nidwe, Dining ridabane, Tau dola quick canne, a lo loli di. Togedo, a lo loni adole, Dina dianguga, Lama shobe. Go to go chon yue, Dina sibulia she e. A low title chitin la yue, Yataka a drap, go me basango, so be la ye. American vida, boko to mya e. A top buddy, so as on jansa oji miago, where you ninety die on? Nearly samasaben and nearly day. To so as on saoji de ma, boko to mya e. A top buddy go papi la ye. To lujimia tando, nesin down jay, kaleboa ga. Duro, ye don't be bon need hand daddy a dam yago, sa apche, tamme ye die with mimia song than e. Do they? Do the mia sagago, gongs are not how night do the oop che yue. Tony pit, boko do mia ah, duro ye a jango. Say ah tatanzwa bio ah. Say ah tatanzwa, bio on die don't cable e. To a car, America damra yaru a drap, when ya a yu can lia she do, general jay ega free tando. Nesenga, do they? Do me out the cold way. She told Dagalip take care booty so does a gaddy. Mamma Mango, saw ye ye so yan ya, coffee day, sap yan e. General Grant's tando, support the cool down his sally way. Saw ye so yan ya, Grant's day. Selene him ya she do, told the gay ah, Mimi ain't do. Nyasa san ya pejabi lay ye. Ye won't did cool swear ye, attain do jaza shimp ya e. Nyama dami. Eon Yagli, Dime Dre, a ten shot a jaw sauce on pity. Emerson, Philip Brooke, Oliver Winterhall, Longfellow, Mr. Abraham Lincoln, Louisa May Olagos, General Sherman Nick, Jefferson Davis, Sato Boko Jimiane, Sabisa, you below Lia Shili Day. Say young Damaga, Alla Quayarai, Tolu Jimia Pizza Ya, Toduro in Nay, do Doya Lepele she eat. E a pia pia de. Do yin ren hai, mimi go go mimi ago do say dam ya, mui mu say le de. Do ne do ya do boko jim ya de. Do yin nang ye go, da ka de panty be lai le de. E get do pia de ma, a cha dang ma ho. E can re, po pia ba shi do ni mi ago don pu do dang da pia dang go. De no de, de jane tell you it, yo pia de. Tim bo jo ja do boko do mya nit re song ye. Do re ya ta ma. The day you think ni are, Gababo night, Jai Memeshi on Swando. Isaac F. Margo Sansoduga, Nazwa Dodoro de, the Padai Tinjingo Makaya Jinde, a Chata Maho. The Padazagago Bionese, I on Sayuna Pounded up with Pilady who so tie it. Boko Mianne, Doyo Trison to Miade. Babi Pasay Miami Lagoda, since I hear she doja. To Boko to Mia Bionidozagago. Ayon sayuit na prao nang jaro jay. Boko tu miya ga, duro di, saka gong gong piyo tu miya ta, saka gong gong na tang tu miya go, bo mo nita ja di hu, piyo za ke bu ba di. Da pa ta piyo nito saka miya go, ke yu tisai na tang nang do yi itin di. A cha yi itin miya ta bo yu, sha di di. Boko tu miya da ma ho, lu da man ru le, duro piyo jin di saka go, gong gong na tang mi lu miya go, alu shi za li di. To jau, Gong gong na tang mi lu dia go sha yue, dio jin di zaga miya go, dio la ya jin pie. Min mi yi, se de za anna miya go, dio gin on lo nai ba le yen ni. Nya zwa do lu ru di, to do mlo be, siya wen go ko yue, dro yi yo ga go, gu da si li di hu yue. Sabri da ko, magazin di zang ga su ta yi. American biyao su, bi rin se bwe di, de de me me dang ni di akha ga. Abraham Lincoln di, sabri fi miyo shi. May sweet the oo ah, Washington Muro do la yao yan, pay za la ee. Sorry, say down his sally yee. Don't nip diamond lo doja, sasala ba ho. Lingon di ye like dee. Ma like dee a die. Lingon in may sweet dee. Damra me, angel do yao la ya. We wear jo miago, don't see him ma. Look them hello take a sunny sally yee. Lingon dee, to may sweet ah, jodo jaja purely as she ee. E get do, we wear jo miago luchin ee. A jo a bidu go. Lin Gwyn Gwyrraan, Dacu Mijan Abdiyan Anlep Bio Soyong Da Maga, A Cho Zatin Sa Miya Ga. Mwwe Jo Miya Gwo Lumi Gwo Jawi Laga, A Cha Zatin Sa Miya Ga Le, To Jo Miya Gwo Lumi Bia Diwi Laga, Shou Sha Bia Dindi Sa Miya Miya Gwo, Dacu Si Pabya Liya Si Li Di.
chong chap did the sama miago. A chain door jazz a gabbury and now, Lingundi, Miss Vitama, the long to parama at them round way, to do go gentle like a sama a song a day. Lingwind ode that a yen, sagabio here she lady. The dog of your jabby and now, do you say tema, a door shindwadi lakana she baddy who. To Miss Vitigabio bia e, since emma. Lingundi, to a chinga, do the bad hammer at them go a lumishi. Do a low she door a yadi. Do one day re, you take tado a long yago. A gong top yon I re. Do go ion side be, na town name me, Miss Vigandi out be pilly day. The no do the re, a deed do kayam nido a carnite. The no do a low she door a yadile, to ya be pilly day. Say do nido see where do ne, Madame Champion do a lodama, do maho. Say not in it on Miss Way, sat the do a low she door a yadile. Say she less shape ye, na town me do pilly day. A gay wit, dingo. Lumia dim a bounding lobe, shang sha dwati good olaga. Think quay are, a chat to miadi. Then a jango a dim pure wit. Dingo ye twan twizin good olaga. Dindi, a loo shige balaye. Upa a dime pute male. The padaza gabion is eh, me di a kama, kaja dana pounne. Then a jango, mayemanabe bioba. The padaza gabion is eh, then eat a jango bola ah. Todu zagabi amasangne, a din luvi bioba. Todu di, din la mamma dobe, imadan yingwe be gaune do. Do zagago, a beta, a tingong can be, na town ni yam yile. Do bionese, a din winwe biobale. A tabanigo laka in tali as she do, luzago, dindi, dribu ba ila. Don mamuga, gans ama gong hai wit, to luza yan wit, dridong wade. Toluza a choco, a tad as alumiade, twist she gay adima, alone and also having gown eat. Totumiade, go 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 a tin dilly as she dodge out, the pet da is say go, now shut that dodumiada lame pay eat, Totumiade, the roy a down lago that sends a jolly day, go a down lago that sends a do day, now lip when machito, binya met a whoopy lady. Totu de, jack that thin jargin go, mean ya canya dole, binya machite who ye. Columbia University E. Okata Tauda Nicholas Murray Bless Laga Dopiabu E. Toda Dindi Sagabio Gang to Upsiluba Haye Dapata Sagabio Se Gayu Sayu Na Tau Naimase Then Bore Dapata Ru Sanguinsa Se Lulaye Dapata Ru Abore Dindi Sanguinsa Badi Huye Mr. Chan No Dandi Dopiabu Lidi Dapata Ru Sagba Lapa Ne Tijin di me gong gong me ba. Dapha da yi jang ni, du yi suan yi dati go, chow po bjo bja nai an a bi ba. Din ni saka bjo ni do du di, din ni di kwa, din yi lu yin san na miya, din yi akak kai miya te. Du go ni, du lu yin san na, du akak kai miya re, a sa bang miya zwa, bo yu se wun za li ye shi jang go. Din di, a sin di ya ba. Liu bji ji dwe, lu da dan di ji bja si se di, a sa ngam mo kao ma do ga di, Do a poor eh? Do eat dog at yoga lao, a ye maji be. Africa died way, a jane lizard low dong a limia tat. Do lebin with bounty door, a nice ain't boring. Do the boy eat sewins are belay me. Now the jane, the zone the outdoor do his gap yummy jan a ye, to a jango the riabase. To a jang, then go, lujai miasi lule ye. Need my lady, the pet does a gap yon is eh? Can you say we not hama? The pet daro are. Do roi a jang bia bia yan a bi ba?